Okay, shima jong a bora u wrong redirect slope ပြီးတယ် custom direct ကိုဖန်တီးပြီးွားပြီ mouse အောင်နဲ့ပတ်သက်တဲ့ import တွေကိုလည်း handling လုပ်ပြီးွားပြီဒီ host lexan လို့တလို့ host bind လို့ဖူပြီးွားပြီပေါ့နော် Okay ကျွန်တော်တို့ကတစ်ခါတရင်ကြတော့ဒီမှာပေါ့ကျွန်တော်တို့က default မှာ 0% ထားတယ် radius က 50% ထားတယ်ပေါ့အခုဒါကျွန်တော်တို့ရဲ့ library လေးဖြစ်ခဲ့မယ်ဆိုရင်ကျွန်တော်တို့ရဲ့ library လေးကိုအသုံးပြုရလို့ကသူစိတ်ကြ radius ကိုတန်ဖိုးတက်မှတ်ခြင်းနဲ့ဟုတ်ပြီနော်အဲ့ဒါသူတန်ဖိုးတက်မှတ်လို့ရအောင်အပြင်ကနေပြင်ပကနေကျွန်တော်တို့ကအဲ့ဒီကျွန်တော်တို့ရဲ့ class rhombic directive ထဲကို define လို့ရအောင်ဖန်တီးပေးမယ်အဲ့ဘလို့ဖန်တီးမယ်ဆိုတော့ကျွန်တော်လွယ်လွယ်လေးပဲဒီမှာလာပြီးတော့ကျွန်တော်က define လို့ဖို့အတွက်ဆိုရင် input ဖန်တီးပေါ့ကျွန်တော်တို့အပြင်ကနေကျွန်တော်တို့တန်ဖိုးလှည့်ထည့်ခြင်းဒီ input နဲ့ပဲထည့်ခဲ့တာပဲလေဟုတ်မလား input မှာကျွန်တော်တို့ဘာတန်ဖိုးထားမလဲဆိုတော့DF unit default radius ရယ် default radius ကကျွန်တော်တို့ 0% လို့ပြောလိုက်တယ်ဥပမာ0%ပြီးရင်ကျွန်တော်တို့ကနောက်ထပ် input မှာ bind တစ်ခုကကြတော့နောက်ထပ် input တစ်ခုကကြတော့ဒီကကြတော့ကျွန်တော်တို့က CUST ကို custom IDUS radius custom radius ကိုကျွန်တော် default 50% ထားလိုက်ဟုတ်နော်အဲ့တော့ကျွန်တော်က input နှစ်ခုတိစောက်လိုက်တယ်ပြင်ပကနေကျွန်တော်တို့ဒီ class လေးကိုယူတုံးတယ်ဥပမာဟဲ့ဒီကောင်ပေါ့နော်အာ bin rhombic ကိုယူတုံးတဲ့ကောင်ကဘာလို့လို့ရမလဲဆိုတော့ကျွန်တော် default radius နဲ့ custom radius နှစ်ခုကိုလှမ်းပို့ပေးလို့ရတယ်ဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်တို့ကဒီ border radius ကိုကြတော့လည်းဘာလို့ထားလိုက်မလဲဆိုတော့အမ်ဒီမှာကျွန်တော်က0ပဲထားလိုက်အာ date ဆီမှာ this.default radius ထားလိုက်မယ် default radius က0ပဲဟုတ်နော်အဲတူတူပဲတကယ်လို့များ mouse enter လုပ်လိုက်ရင် mouse enter လုပ်ရင်ကျွန်တော် 50% ထားခြင်းလားဟုတ်တယ်မလားဒီ 50% နေရာကိုကျွန်တော်တို့က this.custom CUST1 custom radius လို့ထည့်ထားရအောင်နော်ဒီ custom radius ကျွန်တော် default က 50 ဒါပေမဲ့ပြည့်တက်ကနောက်ပိုင်း custom radius ဆိုရယ်ကျွန်တော်ရဲ့ directive ကိုခေါ်ရင် term ကျွန်တော်တို့ရဲ့ဒီ rhombic directive bn rhombic directive ကိုခေါ်ရင် custom radius ကိုစိတ်ချပစ်စဲထည့်လို့ရတယ်အဲ့ဒီပစ်စဲက30ထည့်ရင်ဒီထဲမှာ30ဖြုတ်သွားမှာပေါ့အဲ့ဒါဆိုရင်ဒီ custom radius ကိုခေါ်တော့တဲ့မောက်ခေါ်တုံးထားတဲ့မောက်အန်တာလုပ်ရင်အလုပ်လုပ်မယ်ဒီ value ကလည်းပြောင်းသွားမှာပေါ့ဟုတ်မလားအဲ0ကကြတော့ default value ဖြစ်တဲ့လို့ကြောင့်ကျွန်တော်က this.default radius လို့ပြောထားလိုက်မယ်ဒါပဲကိုကျွန်တော်ဘာမှလုပ်စရာမလိုဘူးအဲဒီဘက်ကလှမ်းပို့ခြင်းလည်းဆိုကျွန်တော်က default radius နဲ့ custom radius နှစ်ခုလုံးပို့လို့ရတယ်အဲတော့ကျွန်တော်တို့ကလှမ်းပို့ကြည့်အောင် default radius ဆိုပြီးတော့ square bracket နဲ့default radius ကဥပမာဆိုကြအောင်ဆို default ဆိုကျွန်တော်က default ဘယ်လောက်ထားမလဲ0က0ပါပဲ 0% ပဲထားရမှာနော်custom radius ဆိုရင်တော့ block ထားမှာလေကျွန်တော်တို့မှာ square bracket တစ်ခုပုံနေတယ်အဲ့တော့ custom radius အတွက်ကြာတယ်လေ custom radius ဆိုပြီးတော့သူ့ကျွန်တော် single နဲ့သူ့ကြာကျွန်တော်တို့က30ရာခိုင်နှုန်းထားလိုက်မယ်ဟုတ်ပြီနော်ဒီမှာ30ရာခိုင်နှုန်း custom radius ကိုလှမ်းပို့လိုက်တယ်ဒါဆိုရင်ကျွန်တော်တို့က custom radius ရဲ့ term က50မဟုတ်တော့ဘူး 30% ဖြစ်သွားမယ်ဘယ်အချိန်မှာလှုပ်ထားလို့လဲကျွန်တော်တို့ရဲ့ HTML element native element attribute ကို host လုပ်ထားတယ် and mouse under lexan လောက်ထားတဲ့အချိန်မှာ mouse ဝင်လာတဲ့အချိန်မှာ attribute ပေါ်ဒီပေါ် mouse တင်လိုက်တဲ့အချိန်မှာပေါ်အပြရာဟုတ်ပြီနော်အဲ့ဒီအချိန်မှာအလုပ်လုပ်နေမယ်အဲ့တော့ကျွန်တော်လက်တွေတွားကြည့်ကြအောင်ကျွန်တော်အမှားပါတယ်ဒီမှာ square bracket တစ်ခုပုံနေတယ်အဲ့ဒါမှအလုပ်မလုပ်ကြနော်အိုကေပြီးပြီဆိုရင်ကျွန်တော်အလုပ်လုပ်ရမယ်ခုကအလုပ်မလုပ်ဘူးဖြစ်နေတယ်အလုပ်မလုပ်ဘူးဆိုတော့ကျွန်တော်က default radius က 0% ဒီဘက်ကနည်းနည်းချိန်လိုက်မယ် custom radius ကကြတော့ 30% အဲ့ဒါဆိုဒီနှစ်ခုကတော့ကျွန်တော် default နဲ့ custom ကိုလှမ်းပြီး bind နဲ့လောက်တာတော့ okay ဝိုင်းနော်အဲ့မဲ့တစ်ခါလေကျရင်ကျွန်တော်ဒီ default radius ကအလုံးမလုပ်ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်ကဒီ binding လုပ်တဲ့တန်ဖိုးတွေက ng oninit မှာမှကျွန်တော်အလုပ်လုပ်တာလေနော် state က ng hook မှာ ng oninit မှာအလုပ်လုပ်တော့ကျွန်တော် oninit ကို implement လုပ်ပေးတာ။ဒီမှာကျွန်တော် class မှာလည်း implement ဆိုပြီးတော့ ng oninit ကို implement လုပ်ပေးတာ oninit ဟုတ်ပြီနော်။အဲ့ဒါဆိုကျွန်တော်ဒီအောက်မှာလာပြီးတော့ ng oninit ဆိုတဲ့ method ကိုခေါ်ပြီးမှကျွန်တော်က this.dot default radius ကိုကျွန်တော်ကဘာလို့ပြောလိုက်ရမလဲဆိုတော့ custom bind လုပ်မယ် default this.border radius ဆိုရင် this.bord ရ border ဆိုမှလည်းကျွန်တော်ရဲ့ border radius เนาะ this.border radius ကဘာဖြစ်မလဲဆိုတော့ equal this.default radius ဖြစ်မယ်လို့ပြောပြီးခလိုက်အဲ့ဒါဆိုရင်ကျွန်တော်က default radius က border radius ဖြစ် border radius ဖြစ်သွားအဲ့တော့ return ပြန်ပြီးမယ် border radius က default radius ပဲအမှန်အပြင်ကနေပြီးတော့ကျွန်တော်binding လုပ်တဲ့ခါကျရင် default radius ဆို0 custom radius ကို50ဆိုပြီး binding လုပ်တယ်ဟုတ်လား okay အဲ့တော့ကျွန်တော်မှာ live refresh လုပ်ကြည့်မယ်အမှားပါနဲ့အမှားပါကြောင့် inspect လုပ်ကြည့်မယ်ဘယ်နေရာမှားတာလဲเนาะအဲ့တော့ rhombic directive မှာကျွန်တော်တို့က line 20မှာအမှားပါတယ် event function မှာနော် rhombic directive ရဲ့
roommate direct ရဲ့ line 20 မှာ import မှာ default radius လို့ကျွန်တော်ပေးထားတယ်default radius ဒီကောင်ကိုကျွန်တော်က 0% ဒီကောင်ကိုကျတော့ custom radius ကိုက 50% အဲ့မှာကျွန်တော်ပြဿနာတက်တယ်ဒီကနေပြီးကျွန်တော်ပေးတော့ 0% နဲ့ 50% ပေးတာကျွန်တော်ဒါလေးကိုတစ်ချက်လောက် change ကြည့်လိုက်မယ် 0% အလုံးမလုပ်ဘူး 0% ပြန်ထပ်ထားဟုတ်ကဲ့အဲ့တော့ 0% default radius custom radius bn roommate ဆိုရင်ကျွန်တော်တို့ရဲ့ bn roommate ကိုတုံးထားတယ်အဲ့တော့ event function ပြန်လာတက်တယ်ဆိုတော့ event function string နဲ့ variable ပေါင်းပြီး string ပြန်လုပ်ပေးတာလေနော်အဲ့တော့ကျွန်တော်တို့မှားနိုင်တာက add import border radius this.default radius ပြီးရင် ng on တွေမှာလည်း border radius ကို this.default radius လို့ပြောထားပြီးပြီမှန်နေပြီကျွန်တော်က mouse enter လုပ်ရင် custom radius mouse out လုပ်ရင် default radius that should be alright အဲ့တော့ဘာမှားလဲဆိုတော့ input is not defined ကျွန်တော် input မထည့်ရသေးဘူးလေဟုတ်လားဟုတ်ပါတယ်ကျွန်တော်အပေါ်မှာ input ထည့်အောင်မဒီ imbut input ကိုထည့်ပြီးတော့အလုံးမလုပ်အောင်ပြန်မနေလိုက်ရှာအိုကေ input ကိုထည့်ပြီးလားတခြားဖက်ရရတယ်โอเคအဲ့တော့ကျွန်တော်ကလာပြီးတော့ mouse ဒီကောင်ဖြတ်လိုက်တော့မယ်လောက်ပြန်ဖြတ်သွားရတော့ mouse enter လုပ်ရင်အစောကလို 50% မကွေတော့30% ပဲကွေတော့ mouse out လုပ်ရင် mouse enter mouse out ဒီကျွန်တော် default ဘာနဲ့ join ကျင်လဲမေးဆိုဘာ join လို့ရတယ် default value ကိုကျွန်တော်တို့ကဘာလို့ရအောင်default မှာဆိုကျွန်တော်တို့က30လောက်ထားလိုက်မယ် 10% လောက်ပွေးထားမယ်custom radius မှာကျတော့ 30% automatic ဆိုယူကြည့်လိုက်မှာ refresh လုပ် default မှာ 10% လောက်ပွေးနေတယ်ဒီမှာကျွန်တော် mouse in enter လုပ်တဲ့အခါမှာ 30% default မှာ 10% ဖြစ်သွားတယ်ဒါအပြင်ကနေလည်း binding လောက်တာတကယ်တော့ဒါတွေကပြည့်တက်ကတွေ့ရမှာမဟုတ်ဘူးကျွန်တော်တို့ကပဲဟာလေးဟိုပြည့်တက်ကဒါလေးပဲတုံးအောင်ကျွန်တော်တို့ library တုံးလိုက်လို့ဒါလေးပဲရေးရမှာလုံးဝ sugaring mechanics ဆိုဟိုကုတ်လောက်အောင်ရေးထားတာနည်းနေလေနော်Okay နောက်မျိုးကျွန်တော်လုပ်လို့ရတာပါတယ်ဆိုဒီမှာလေးကျွန်တော် default custom တို့မှာ customer assign လာလုပ်လို့ရအဲ့မှာကျွန်တော် CUSD1 custom ID US radius လို့ assign လုပ်လိုက်ပေါ့အဲ့လို assign လုပ်လိုက်ရင်ကျွန်တော်ဘာတုံးလို့ရရလဲဆိုရင် TPN roommate ကိုမတုံးတော့ဘဲနဲ့ custom radius ကိုတုံးလို့ရတယ်အဲ့ဒါဒီမှာကျွန်တော် save လိုက်ပြီ save ပြီးတော့ကျွန်တော်တစ်ချက်လာပြန်ကြည့်ကြည့်မယ်အားလုံးပြန်တက်သွားတာဘာကြောင့်လဲဆိုတော့ကျွန်တော်ကအမှားတစ်ခုလုပ်လိုက်လို့ဘာအမှားလဲဆိုတော့ဒီ roommate ကိုတုံးအောင်ပြောတော့ sorryroommate ကိုမှကျွန်တော်ကဒီမှာလဲ roommate ပဲထားလိုက်မယ်အဲ့ဒါဆိုကျွန်တော်တို့က round ဖြစ်ချင်တဲ့အချိန်ရရင်ကတော့ဒီမှာ custom radius ကိုမတုံးတော့ဘဲနဲ့ roommate ကိုပဲတုံးလိုက်တော့မယ်အဲ့ဒါမိတ်ဆွေတို့ကြည့်လိုက်ပုံမှန်အတိုင်းပဲအလုပ်ပြန်ဖြစ်သွားနော် okay နည်းနည်းတော့မိတ်ဆွေတို့ mechanism ကအပေါ်အတွားအလာနဲ့ပုံစံပြောင်းနေတယ်ဒါပေမဲ့တခြားပြန်ကြည့်ရင်လွယ်လွယ်ပဲ default radius ကိုပြန်အနေနဲ့ line assign လုပ်တယ်30လို့အဲ့လိုပဲဒီ roommate တံမှုဖြစ်တဲ့ custom radius ကိုလည်းအပြင်ကနေ line ပြီးတော့ assign လုပ်တယ်အကောင်အဆိုင်လုပ်တဲ့တံပိုးတွေကိုကျွန်တော်တို့ဒီ roommate directory class တဲ့မှာအသုံးပြုလို့ရအောင်လို့ကျွန်တော်တို့က mouse enter လုပ်တဲ့အခါမှာ custom radius ကိုပြောင်းလိုက်တယ် oop mouse enter လုပ်ရင် custom radius ကိုပြောင်းတယ် mouse out ဖြစ်သွားရင် default radius ကိုပြန်ပြောင်းတယ်စသဖြင့်ကျွန်တော်တို့ကပြောင်းလဲလေးလုပ်ပြီးလိုက်တာဒီမှာတော့ default radius ပုံမှန်အတိုင်းဒါမှပုံမှန်မှာအလုံးမလုံးမှာဆိုလို့ ng on the date input binary အလုံးလုပ်တဲ့ ng on the date state မှာ hook မှာကျွန်တော်တို့ကခေါ်သုံးလိုက်တာဟုတ်ပြီနော်အဲ့တော့ဒီတင်ကန်တာတော့ပဲနောက်တင်ကန်တာမှာကျွန်တော်ကတခြားကြံရှိနေတဲ့ directory အကြောင်းသွားအောင်မယ် structure directory structure directory အကြောင်းသွားတဲ့အခါမှာကျွန်တော်က custom structure directory လေးတစ်ခုလည်းတည်ဆောက်အောင်ပါပေါ့နော်